ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ချစ်သူကောင်မလေးရဲ့ပခုံးကိုတရူတရပြဖက်ပြီးချစ်အားတွေပုံနေတဲ့ပူမီရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ညမအိုက်တော့ပြိုင်မဲဝင်ဟောင်းတူဖြစ်တယ်အစိုးရပူမီကတော့လက်တလုံးမှာချစ်တဲ့ပိတ်သက်တွေရဲ့အထူးစိတ်ဝင်စားမှုကိုရရှိနေခဲ့ပါတယ်ပူမီဟာမကြသေးမီရပိုင်ကသူမရဲ့ချစ်သူကောင်မလေးကိုလူမှုကွန်ရက်ကနေတဆင်တရားဝင်ချပြခဲ့တာဖြစ်ပါတယ်ပရိသတ်တွေကလည်းမထင်မှတ်ထားရတယ်လို့မြင်တွေ့ရတဲ့အကြောင်းအချို့ကလည်းအာသင်းငယ်ရလို့အချို့ကလည်းချစ်ခင်ပြီးဂုဏ်ပြုပေးထားကြတာတွေ့ရပါတယ်နော်ဒါအပြင်ချစ်စရာကောင်းတဲ့ချစ်သူကောင်းမလေးနဲ့အတူရိုက်ထားတဲ့ပုံလေးတွေကိုလည်းမျှဝေပေးပါတယ်နှစ်ယောက်စလုံးဟာတကယ်ကိုလက်ဖက်နေကြပြီးကြည်နူးစရာကောင်းတာကြောင့်ပရိသတ်တွေကလည်းချားပူခဲ့ရတာပေါ့နော်ဒီကနေ့မှလည်းပုံမီကပရိသတ်တွေအချစ်ပူစေမဲ့ပုံရိပ်လေးကိုထပ်မံဖော်ပြလာခဲ့ပါတယ်ခင်ဗျာဒီတစ်ခါမှာတော့ပုံမီကချစ်သူကောင်းမလေးရဲ့ပခုံးလေးကိုကျင်နာယူရစားပုတ်ဖက်ပြီးနှစ်ယောက်တူတူချားပုံနေကြတဲ့ပုံလေးပဲဖြစ်ပါတယ်။ဒီပုံလေးနဲ့လည်းပူမီကဆိုပြီးရေးသားထားပါတယ်။နှစ်ယောက်စလုံးရဲ့ပုံစံလေးကလည်းကြီးနူးမိရာကြောင့်ပရိသတ်တွေလည်းတဖို့ကြမယ်လို့မျှော်လင့်မိပါတယ်ခင်ဗျာ။ချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါနော်။